สมาธิที่สมาธิที่ตาที่4บาโสดาที่ตาที่4บาสมาธิที่ที่มีอ่ะมั้ยအပြင်ဘက်မှာအာယုံ၅ပါးသာရှိတည်ရူပါယုံပြင်ရှိရဘူးဟုတ်ကဲ့လားမှန်ပါဗျာရူပါယုံတတ္တယုံပြင်ဒီပြင်ဟာဒီမရှိရဘူးမျက်စိနဲ့မြင်တဲ့ရူပါယုံနဲ့နားနဲ့ကြားတဲ့တတ္တယုံနဲ့နှာခေါင်းနဲ့နားနဲ့ခန္ဓာယုံနဲ့ပြာနဲ့စားတဲ့ရတာယုံရဲ့ကိုယ်နဲ့ထိတဲ့ဖုဒ္ဓဘာယုံရဲ့အဲမနောကတော့ဟိုပြင်းရပေါ့အဲတော့ထားတော့မနောကတော့ပြင်းရသူနာမည်တော့အဲအဲ့ဒါမနောကသိတဲ့ဟာပြင်းရတဲ့နာမည်ကိုငါကသိရလို့တော့မလုံနဲ့အဲတမာဒိဋ္ဌိမရှိရင်လုံတယ်တမာဒိဋ္ဌိရှိရင်မလုံဘူးသမာဓိတိသာရှိလေပါသမာဓိတိသာရှိလေပါအပြင်ဘက်မှာအာယု၅ပါးသာရှိတည်းအပြင်ဘက်မှာအာယု၅ပါးသာရှိတည်းအဲဝိပါကဝတ္တေတိရှိတည်းဝိပါကဝတ္တေတိရှိတည်းဝိပါကဝတ္တေပဲရှိတယ်ဟုတ်ကလားမှန်ပါဗျာသမာဓိတိသမာဓိတိကိုဝင်ထဲမှာသမာဓိတိညာပေါ့အဲသမာဓိတိသာရှိလေပါအပြင်ဘက်မှာဘယ်လိုရရာဂပြည့်ပြားလေးမရှိဘူးဟုတ်ကလားမှန်ပါဗျာတော်သူကသမှုရိယကိုမရှိတော့ဘူး။ญาကဖြစ်ပြမရှိတော့ဘူး။ญาကဖြစ်တာကပြဉ္ဉာဏ်နဲ့နာမည်လေးကြောင့်မနှောကြောင့်ဖြစ်နေ။ဟုတ်ကလား။ဟုတ်ပါဘူး။ကာယူပါယုံမြင်ရလား။မမြင်ပါဘူး။တတယုံရော။အဲလိုပါဒီမမြင်ရဘဲနဲ့မြင်ရတယ်လို့လုပ်တာ။ဟုတ်ကလား။ဟုတ်ပါဘူး။အဲ့သမာဓိတိသာရှိလေပါသမာဓိတိသာရှိလေပါဤတော့ကောသမာဓိတိသာရှိလေပါသမာဓိတိသာရှိလေပါဝိပါကဝတ်တယ်ဘယ်လဲရှိတယ်တဲ့ဝိပါကဝတ်တယ်ဟုတ်ကလားဟုတ်ပါဘူးအဲ့တော့မျက်စိနဲ့မြင်ရတယ်ဝိပါကဝတ်တယ်ဆိုတော့မျက်စိတွေနားတွေနှာခေါင်းတွေအာယုံအင်္ဂါတွေပေါ့အာယုံခံအင်္ဂါတွေခေါ်တယ်ဘာခေါ်အာယုံခံအင်္ဂါတွေခေါ်ပါဘုရားမျက်စီကဒီကရူပါယုံကိုအခန္ဓာသူရှိလို့မျက်စီပတာတိယုတ်ခေါ်တာပေါ့နာမည်ကတော့ပတာတိယုတ်အဲ့ဒါအာယုံခံအင်္ဂါဘာလဲလို့အာယုံခံအင်္ဂါပတာတိယုတ်ကလေးကပေါ့မျက်နဲ့ဝင်လေးရှိတယ်အဲ့မျက်နဲ့ဝင်လေးကအရေးကလေးတင်တယ်အဲ့ဒါလေးကိုယောက်ျားလေးမိန်းမလေးဓာလာတင်တာအဝတ်ကလေးတို့အိမ်ကြီးလေးလုံလေးစိန်လေးရွှေလေးပေါ့အဲ့ဒါလေးအာယုံကအင်္ဂါဆိုရကြအောင်အာယုံကအင်္ဂါအဲ့ဒါ၅ပါးအဲ့ဒီအာယုံကအင်္ဂါရဲ့အာယုံက၅ပါးပေါ့အဲ့ဒါမှာကိလေသာအာယုံကိလေသာအာယုံအဲ့ဒါကြတော့အစွန်းတစ်ဖက်ဖြစ်သွားဟုတ်ကလားမှန်ပါဗျာအာယုံကံအင်္ဂါညာအာယုံကကိလေသာမဖြစ်သေးဘူးဆိုရင်အလေရောအာယုံဒီမျက်စိနဲ့လေရောတဲ့အာယုံကိလေသာမဖြစ်ဘူးမဖြစ်သေးတဲ့အာယုံနားကကြားလဲကိလေသာမဖြစ်သေးဘူးဆိုရင်အလေရောအာယုံပြောလိုက်သားအလေရောအာယုံအဲ့ဒါကိလေသာမဖြစ်တဲ့အာယုံကိလေသာဖြစ်တဲ့အာယုံကတော့ကိလေသာအာယုံပြောစမ်းကိလေသာအာယုံအဲကိလေသာအာယုံ၅ပါးကကိလေသာကြတော့နာမည်ရောဘာရောဖြစ်ပြရလိမ့်ကြပြဘာရောညာရောအဲ့ဒါရဲ့ကိလေသာအာယုံဝင်တဲ့ကိလေသာဖြစ်ပြီးဆိုကိလေသာအာယုံခေါ်တယ်ကိလေသာမဖြစ်တဲ့အာယုံဟုတ်ကဲ့လားမှန်ပါဗျာအာယုံ၅ပါးရှိတယ်မဟုတ်လားမှန်ပါဗျာအဲ့လိုဘယ်ကိစ္စရလဲအဲ့လိုသိလို့ရှိရင်ခါလဲတမာလေးကြီးကနိဗ္ဗာန်ကရှိရောသမအဲ့ဒီအရာခံတယ်ကိလေသာတွေခံဘာခံတော့ကိလေသာတွေခံကိလေသာဘာဝတ်တော့ကိလေသာဘုရားအဝိဇ္ဇာအဝိဇ္ဇာသာရှိနေပါအဝိဇ္ဇာသာရှိနေပါကိလေသာဟာရှိသတည်းကိလေသာဟာရှိသတည်းတဏှာလည်းကိလေသာပါပဲတဏှာလို့ခေါ်တယ်ဟောပါဦးຢາກလို့လည်းခေါ်တယ်
กิเลสตาเลยขอเตยยิอ๋องลุเตยโอเคล่ะครับเตยยิเตยสาบรู้จอมมาหมดกูไอ้นี่กิเลสตาจะเมตตาโอเคล่ะครับตูก็ตั้วไปอภิเตเนี่ยบรู้จอมภวะจอมนะหมอกูโกวนะกิเลสตาจอมโอเคล่ะครับกิเลสตาก็อาเปญเป็ดมาบาเลยสิร้องแกอายุ5บาทก็อยู่ดิขึ้นมานี่หูล่ะครับนามเรียกตันตันเรียกไม่ผิดหูล่ะผิดครับอะไรจังเสร็จเนี่ยหอกล่ะครับเออตมาฎิฐิขึ้นแล้วที่ไม่เหยียดต่อกูนิพพานยောက်เลยหอกล่ะครับนี้เองน่ะตมาฎิฐิตาฉิเลยบาตมาฎิฐิตาฉิเลยบากิเลสตาหาไม่ผิดสิกิเลสตาไม่ผิดอวิชชาตาผิดเลยบาอวิชชาตาผิดเลยบากิเลสตาหาผิดสิกิเลสตาผิดเลยบาอ๋อกิเลสตาผิดน่ะอวิชชาจังผิดเลยไอ้นี่ตีไปอวิชชาละตัณหาอุปาทานย่อมไม่ผิดล่ะผิดครับเอออวิชชากิเลสตาย่อมผิดแต่อุปาทานย่อมผิดแต่ว่ากามเนี่ยไม่ผิดล่ะผิดครับกามมันกามเนี่ยเป็นมาสิร้องกูดีได้มาสิปิสัตตะตาฉิเลวาปิสัตตะตาฉิเลวากันต้องญาฉิสะเมกันต้องญาฉิสะเมปิสัตตะปิสัตตะဟောကဘိက္ခာအပြင်မဲ့အဲဒီကိုအတွင်းထဲမှာအိဇ္ဇတကကံနေပြည့်နေတယ်အပြင်ဘက်ကဘာတွေဖြစ်ဆုံးကိလေသာတွေအပြင်ဘက်ကဘာတွေဖြစ်ဆုံးကိလေသာတွေအတွင်းထဲကဘာတွေဖြစ်ဆုံးဟောကိလေသာကကိစ္စဝက်ကံကလည်းဘာဝက်တော့ကံပါဘုရားအဲပုဂ္ဂိုလ်ကိုကြည့်တယ်အကောင်းလို့မလုံးနဲ့ကမ္မဝတ္တိဘာဝကြည့်တော့ကံပါဘုရားဆရာအဲ့ဒီကမ္မဝတ္တိကဘာဘာပတ်ကြောင့်ဖြစ်တဲ့တော့ဆိုကိလေသာဝတ်ကြောင့်ဖြစ်တယ်။ဘာဖြစ်လို့ကမ္မဝတ်ဖြစ်တော့ကိလေသာဝတ်ကြောင့်ကိလေသာဝတ်မရှိလို့ရှင်ဒီကမ္မဝတ်ကရှိအောင်မလားရှိတော့ပါဘူး။အဲ့မရှိဘဲရောက်သွားတော့အဲ့ဒါတမာဒိဋ္ဌိလို့နိဗ္ဗာန်ဆိုအဲ့လိုပါမျိုးနဲ့လုံးသွားတယ်။ဘုလိုကလည်းကြောက်ကြောက်တော့ဘာမှလည်းကြောက်လည်းကြားလည်းမရဘာလည်းမရဆုံးမှရတယ်ဆိုတော့လိုက်လုံးရတယ်ကျတော့တမာဒိဋ္ဌိတာကြည့်လိုက်အာတဲ့ရောက်သွားပြီတမာဒိဋ္ဌိတာရှိလေပါတမာဒိဋ္ဌိတာရှိလေပါအပြင်ဘက်မှာအာယုံ၅ပါးရှိသည်ဒီအပြင်ဘက်မှာအာယုံ၅ပါးရှိသည်ဒီဘုဘကဝတ်တွေလည်းရှိသည်ဒီဘုဘကဝတ်တွေလည်းရှိသည်အဲအဝိဇ္ဇာတာရှိလေပါအဝိဇ္ဇာတာရှိလေပါကိလေသာဖြစ်သည်ကိလေသာဖြစ်သည်အဝိဇ္ဇာကဟောယူပါယုံနဲ့သိရမှာယူပါယုံဟာဒီမျက်စိအလျော်တဲ့အာယုံမျက်စိနဲ့အတိုင်းစီတူတဲ့အာယုံလျော်တဲ့အာယုံဒါယူပါယုံမှမျက်စိနဲ့လျော်တယ်နားနဲ့ပဲအတန်ကလျော်တယ်အတန်ကအဲတတ္တာယုံကနားနဲ့ပဲလျော်တယ်နှာခေါင်းနဲ့ပဲလျော်တယ်အနံ့ကဆရာကအရသာနဲ့ပဲလျော်တယ်ကိုယ်ကထိတာကသောတာပယုံနဲ့ပဲလျော်တယ်ပထဝီသောဝါယောကိုထိတာမင်းတို့ရောက်ကြွေထိရမဟုတ်ဘူးပဲအဝိဇ္ဇာကမင်းတို့ရောက်ကြွေဖြစ်လိုက်တော့ကိလေသာဖြစ်သွားတယ်ဒါကိလေသာမဖြစ်ပဲဆိုလို့ရှိရင်ဒါပထဝီသောဝါယောပဲဆိုတော့အဲဒီကိုကြီးနဲ့လျော်တဲ့အာယုံမတယ်တော့ကိုကြီးနဲ့လျော်တဲ့အာယုံအဲကိုနဲ့လျော်တာဒါထိတာကပထဝီသောဝါယောပဲလျော်တယ်ဘုံမိမနဲ့ယောက်ျားနဲ့ကမလျော်ဘူးဘုက္ကလည်းမလျော်တဲ့အာယုံကြပါဖြစ်သွားတယ်အဲလျော်တဲ့အာယုံကြတော့မပြည့်ဘူးအဲ့ဒါတမာဒိဋ္ဌိဟုတ်ကလားမှန်ပါဘူးအဲ့လိုပွဲပွဲတမာဒိဋ္ဌိဒါရှိနေပါတမာဒိဋ္ဌိဒါရှိနေပါအပြင်ဘက်မှာအာယုံ၅ပါးရှိသည်ဒီအပြင်ဘက်မှာအာယုံ၅ပါးရှိသည်ဒီဝိပါကဝတ်လီရှိသည်ဒီဝိပါကဝတ်လီရှိသည်ဝိပါကဝတ်ပဲရှိတယ်လို့ဆိုတော့ဒကာကြီးတို့ပဲတော့မလို့ဒကမာကြီးတို့ဘယ်သွားမလို့နတ်ဘဝတွေနတ်ဘဝတွေဘယ်သွားမလို့အဲ့ဒီမှာထုံမှာအဲ့ဒါဝိတ္တဒုက္ခတော့မောဒနာတာရအဲ့ဒါမှလွတ်သွားတယ်မောဒနာဆိုမသွားဘူးလားမောဒနာကလွတ်တာဟောတယ်မောဒနာဆိုဘာတော့လွတ်တာဟောတယ်အဲ့လိုမှသမာဓိတိသာရှိလေပါသမာဓိတိသာရှိလေပါပြီးတော့ကောင်အဝိပါကဝတ်လို့ရှိတယ်ကိုယ့်ကိုယ်ကိုအပြင်ဘက်မှာလဲဝိပါကဝတ်
အဝိဇ္ဇာသာရှိလေပါအဝိဇ္ဇာသာရှိလေပါကိလေသာဟာဖြစ်သတည်းကိလေသာဟာဖြစ်သတည်းနမေတဏ္ဏေယောဖြစ်သတည်းနမေတဏ္ဏေယောဖြစ်သတည်းအဲ့ဒါအဝိဇ္ဇာရှိလို့အဝိဇ္ဇာနဲ့တမာဒိဋ္ဌိနော်ဒီဝိညာဉ်ကတမာဒိဋ္ဌိရှိရမှာအဝိဇ္ဇာမရှိရဘူးတမာဒိဋ္ဌိတမာသင်္ကပ္ပပေါ့မဟုတ်ဘူးလားမှန်ပါဗျာအဲ့ဒါလေးရှိမှာနိဗ္ဗာန်ကငြိမ်းမှာတော့မဟုတ်အဝိဇ္ဇာရှိရင်လို့ကိလေသာရှိတာအဝိဇ္ဇာကရောက်ကြတယ်မိမာတယ်တားတယ်တမိတယ်ဒိဋ္ဌိနာတွေကုန်အဝိဇ္ဇာကမသိရမယ်ဟာရေအကုန်တျောက်ကြည့်တယ်မသိရမယ်ဟာသာသိလေပါမသိရမယ်ဟာသာသိလေပါအဝိဇ္ဇာဟာဖြစ်သတည်းအဝိဇ္ဇာဖြစ်သတည်းသိရမယ်ဟာသာမသိပါသိရမယ်ဟာသာမသိပါအဝိဇ္ဇာဟာဖြစ်သတည်းအဝိဇ္ဇာဖြစ်သတည်းအဲဒီအဝိဇ္ဇာနဲ့တမာဒိဋ္ဌိနဲ့ကလည်းဆန့်ကျင်ပြဲဟုတ်ကဲ့လားမှန်ပါဗျာသမာဓိဋ္ဌိသာရှိလေပါသမာဓိဋ္ဌိသာရှိလေပါအပြင်ဘက်မှာအဝိဘကဝဲဆိုတော့လောဘရှိသေးလားရှိပါဘူး။ညာကတော့ကျုံးမှာလားရှိပါဘူး။ဝိဘကဝဲကြည့်ရတယ်မဟုတ်ဘူးလားမှန်ပါဗျာ။ဝိဘကဝဲတော့အဝိဇ္ဇာကမသိဘူး။မိမာလို့ကြည့်တယ်ဆောတယ်လတယ်လို့ပြန်ပြီးလို့ကြည့်တယ်။ပြီးတော့ငါမိမာလို့လည်းကြည့်လို့သူသုံးမဟုတ်တာကိုကြောက်ကြည့်တာပေါ့။ညာကတည်းဖြစ်ဖို့မဟုတ်ဘူးလားမှန်ပါဗျာ။ကိလေသာကဘာဖြစ်သွားတော့ကိလေသာကဘာကြီးတော့အာဝိကြီးပါဘူးကိလေသာဝဲရောမေ့သွားလားကိလေသာဘာတော့ဝိကြီးပါဘူးညက်စီတွေနားတွေကဘာကြီးတော့ဝိကြီးပါဘူးဟုတ်ပါဘူးကဲလုတ်တာတွေကင်နာတွေကဘာဝတ်တော့ဘာမှမဟုတ်ပါဘူးအဲမင်းတို့ရောက်ကြတွေရင်းနေမင်းတို့လည်းမလုတ်ဘူးလားအဲ့ဒါကြောင့်ကာမဝတ်တယ်ဘာဝတ်တယ်တော့ကာမဝတ်တယ်ပါဘူးမှာဖြောက်ဖြောက်ထားတယ်ကာမဝေရကိလေသာဝေရအဲ့ဒီဝတ်ကိုမရှိရမှာသမာဓိတွေရှိရင်အဲ့ဒီဝတ်သုံးပါးကမရှိဘူးသိပြီလားမရှိရောမဖြစ်သွားတော့တော့နိရောဓသစ္စာဖြစ်သမာဓိတွေရှိရင်ကိလေသာကရှိရှိလို့ဖြစ်သလားဖြစ်ပါဘူးခင်ဗျာအဝိဇ္ဇာကြီးမှာကိလေသာရှိလို့ဖြစ်တာပြီးတော့မျက်ခွက်တဲ့ဘာတွေဆိုတာကလည်းအဝိဇ္ဇာကြီးမှာဖြစ်တာသမာဓိတည်ရှင်မျက်ခွက်တွေယောက်ျားမင်းမရှိသေးလားရှိပါဘူးခင်ဗျာဒုက္ခတစ္ဆာဆိုတမှုရိယတစ္ဆာဒါပဲရှိတယ်ဟုတ်တယ်မို့လားဟုတ်ပါဘူးဒါကြောင့်သမာဓိတည်ရှိပဲသမာဓိတည်ရှိတယ်အဲ့လိုဆိုရှိတယ်သမာဓိတည်းမရှိလို့ရှင်တော့ဒီမှာလေးပေါ်ပေါ်လာမှာပဲကိလေသာတွေသမာဓိတည်းကမှမျက်စိမှပရိပလာကြတယ်သမာဓိတည်းမရှိဘူးဆိုလည်းလို့ရှင်ဝိပါကဝတ်တယ်မင်းတို့ရောက်တယ်ဖြစ်သွားတယ်သမာဓိတိသာမရှိပါသမာဓိတိသာမရှိပါပြီးတော့ကောမေဘောအပြင်ဘက်မှာမေဘောပါအာယောသာပါသမာဓိတိသာသာပါအဲ့ဒါကြောင့်တရားနည်းနည်းအဲ့လိုဖြစ်ဖြစ်သွားတာတရားဘက်ကမလာဘူးအဟောဘက်ရောက်လို့သွားတယ်ကိလေသာဘက်ရောက်သွားတယ်ကိလေသာဝဲကမ္မဝဲပြီးတော့ဘာဖြစ်မှာတော့သာဘောဘုကမ္မဝဲသာဘောဘုကိလေသာဝဲကဘာဝဲကြောင့်ဖြစ်တော့သာဘောဘုဝိပါကဝဲကြီးလို့ကိလေသာဝဲဖြစ်တယ်ကိလေသာဝဲဖြစ်ရင်ဘာဖြစ်တော့သာဘောဘုဖြစ်ပါလေအဲ့ဒါဝဲတော့မှလှဲ့တယ်မို့လားမလှဲ့ဘူးဆိုတော့မပြတ်ဘူးလားပြတ်သလားပြတ်ပါလေအဲ့ဒါဘယ်တော့ရှားမှာတော့နိဗ္ဗာန်ဟုတ်တယ်မလားဟုတ်ပါဘူးဝဲမရှိရနိဗ္ဗာန်ရောက်သွားတာအဲ့ဒါဘူးဆိုင်ရခပြတာကအဲ့ဒီဟာအဲ့လိုရောက်အောင်လို့သမာဓိတိသာရှိလေပါသမာဓိတိသာရှိလေပါပြီးတော့ကောအဲဥပါကဝေဇံဟိုအာယုံ၅ပါးဆိုတာကယူပါယုံတတ္တာယုံဆိုတာကဟို
ရူပါယုံဆိုတာကစက်ခုနဲ့လျော်တဲ့အာယုံမဟုတ်ဘူးလားမှန်ပါပါဘုရားတတ္တာယုံအတန်ဆိုတာဘယ်လိုနဲ့လျော်တော့နားနဲ့ပြောပါဘုရားစကားဆိုတော့နားဟုတ်တယ်လားကာရမနောရောက်သွားတယ်ယာကတွေပြစ်သွားတယ်အဲဒါလျော်တော့အာယုံသောသံလျော်တော့အာယုံအဲကိလေသာအာယုံကိလေသာအာယုံမြတ်ကြီးတွေကအာယုံ၅ပါးမဟုတ်ဘူးမြို့တွေရောက်ကြတယ်လို့တူလို့ရှင်းလိုက်ပြန်လျော်တဲ့အာယုံတည်းလားဖြစ်ပါပါဘုရားဒါအာယုံပြစ်သွားတော့ဖြစ်ပါပါဘုရားအဲအဲ့လိုကိလေသာအာယုံမှတည်ရတယ်ဟောအဝါပုရုဇဉ်ဆိုတာကိလေသာတွေပျော်တယ်ပုရုဇဉ်ကဘာတော့ကိလေသာတွေပျော်တယ်ကိလေသာမရှိမပျော်ဘူးတခါလဲအိမ်ကြီးလဲပျောက်တဲ့နေလဲပြင်းဘာလဲဆိုတာပြင်းဟောဟာလို့ပြင်းဒီဟာလို့ပြင်းတာအပေါ်ပဲရှာခြင်းဘယ်လိုပြင်းလို့ပြောစမ်းကိလေသာပြင်းတာကိုငါပြင်းတယ်လို့မဆိုဘူးလားဆိုပါရဲ့ဗျာပြီးတော့ငါကြီးကရတော့အဲတော့ငါကြီးကသွားတော့ကြောက်ကြောက်ငါနဲ့မလျော်ဘူးဆိုတော့ဒုက္ခရောက်ဘူးလားရောက်သလားဆိုပါရဲ့ဗျာနိစ္စကောင်းဒုက္ခကောင်းအဲတမာဒိဋ္ဌိမရှိတာနဲ့ရှိတာအဲ့လိုအရေးပါတယ်ဟုတ်တယ်မဟုတ်လားဆောပါဗျာသမာဓိတိသာမရှိပါသမာဓိတိသာမရှိပါပြီးတော့ဘာတော့သမာဓိတိမရှိဘူးဆိုရင်ဘာတွေဖြစ်တော့သမာဓိတိမရှိတာနဲ့အဝိဇ္ဇာရှိတာနဲ့အတူတူပဲသမာဓိတိမရှိတာနဲ့အဝိဇ္ဇာရှိတာနဲ့အဝိဇ္ဇာသာရှိသေးပါအဝိဇ္ဇာသာရှိသေးပါကိလေသာဖြစ်သတည်းကိလေသာဖြစ်သတည်းအဝိဇ္ဇာရှိရင်ကိလေသာဖြစ်တယ်တဲ့ဟုတ်ကလားတဏှာလည်းမဖြစ်ဘူးလားဖြစ်ပါရဲ့အဝိဇ္ဇာတဏှာဥပါဒဏ်လည်းမဖြစ်ဘူးလားဖြစ်ပါရဲ့ဥပါဒဏ်နဲ့လောဘဒိဋ္ဌိကိုခေါ်တာပဲအဝိဇ္ဇာသာရှိလေပါအဝိဇ္ဇာသာရှိလေပါကိလေသာဟာဖြစ်သတည်းကိလေသာဖြစ်သတည်းပြီးတော့ကောသံဃာတွေရောနာမည်တွေရောဖြစ်သတည်းဒါတွေကတော့ဖြစ်မှာပေါ့အဝိဇ္ဇာကဖြစ်နေပေါ့ကိလေသာလည်းဖြစ်တယ်တဏှာလည်းဖြစ်တယ်ဥပါဒံလည်းမဖြစ်ဘူးလားဖြစ်ပါရဲ့ဗျာဥပါဒံကိုကြည့်ခြင်းလို့ခြင်းအဝိဓာကြည့်လေးလိုက်။ဒါဥပါဒံဖြစ်လာတာပဲ။ကာမနဲ့ဒိဋ္ဌိမဟုတ်ဘူးလား။မှန်ပါဗျာ။အဝိဓာလည်းဖြစ်တာကို။လောဘနဲ့ဒိဋ္ဌိဖြစ်လာတယ်။လောဘနဲ့ဒိဋ္ဌိကဘာကံဖြစ်သွားတော့။နောကံဖြစ်သွားတယ်။အဲလို။အဲလိုကြည့်လိုက်။နောကံဖြစ်ပါဘူးဝိပါကဝိဆိုတာကဖြစ်တယ်။နောကံပြင်းရင်ဘာဖြစ်တယ်။ဝိပါကဖြစ်ပါလား။အဲ့ဒါအဝိဇ္ဇာဖြစ်လို့ရှိရင်အဲ့ဒါကြီးဖြစ်တယ်။အဝိဇ္ဇာသာဖြစ်လေပါ။အဝိဇ္ဇာသာဖြစ်လေပါ။ကိလေသာဟာဖြစ်သည်။ကိလေသာဟာဖြစ်သည်။ပြီးတော့ယဉ်ညက်တွေဘာရောဖြစ်တယ်။သမာဓိတိသာဖြစ်လေပါသမာဓိတိသာဖြစ်လေပါအပြင်ဘက်မှာအာယုံ၅ပါးသာရှိသည်အပြင်ဘက်မှာအာယုံ၅ပါးသာရှိသည်ဘုရားကဝိလိရှိသည်ဘုရားကဝိလိရှိသည်အဲသမာဓိတိရှင်အဲ့ဒါရှိပါဘုရားကဝိနဲ့အာယုံ၅ပါးဆိုတာကယူပါယုံတတ္တာယုံเนาะဟုတ်ပါဘူးမျက်စိနဲ့ဟိုလျော်တဲ့အာယုံခေါ်တယ်ဟုတ်ကလားဘာနဲ့လျော်တယ်မျက်စိနဲ့လျော်တဲ့အာယုံမျက်စိနဲ့လျော်တဲ့အာယုံဆိုယူပါယုံဆိုရင်ຢာကမဖြစ်ဘူးလျော်တဲ့ယူပါယုံလို့မှမျက်စိကယူပါယုံမမြင်ဘူးမျက်ကွက်ကြည့်ခေါင်းကြည့်ရင်ရောမိမကြည့်ရင်ရောယောက်ျားကြည့်ရောအဲ့လိုမြင်လို့ပြင်ຢာကမဖြစ်ဘူးလားဖြစ်သလားဖြစ်ပါတယ်ဒါမျက်စိနဲ့လျော်သလားမလျော်ပါဘူးလျော်တာမြင်ရင်ဘာဖြစ်တော့ကိလေသာဖြစ်တဲ့ဆိုအန္တဆိုအယုတ်တရားမဖြစ်ဘူးလားဖြစ်ပါရဲ့ဗျာဒွေးမေပိတ်ကအန္တပပ္ပတိတိနာဆိုတဲ့ကာမေတူတဲ့မပါဘူးလားပါပါရဲ့ဗျာအဲ့ဒါဖြစ်တယ်တမာဒိဋ္ဌိမဖြစ်လို့ဖြစ်တာတဲ့တမာဒိဋ္ဌိသာမဖြစ်ပါတမာဒိဋ္ဌိသာမဖြစ်ပါအဲကိလေသာ
မာဒိတိမဖြစ်တာနဲ့အဝိဇ္ဇာဖြစ်တာနဲ့အတူတူပဲအမာဒိတိမဖြစ်လို့အဝိဇ္ဇာဖြစ်တာအဲ့လိုမှတ်တာနော်ကိုယ့်ဟာကိုယ်ကိုယ့်ဟာကိုယ်ကိုယ့်ဟာကိုယ်ဖြစ်မှုမှပျောက်တယ်သူကအခုခန်းလုံးပျောက်တာမဟုတ်ဘူးဟုတ်ကဲ့လားမှန်ပါဗျာကာယကံဝစီကံမနောကံတွေကဘာတွေတော့ယောဂာကေမြင်မလားဗဇက်ကမငိုဘူးလားမဟုတ်ပါဘူးခင်ဗျမကြည်ဘူးလားမဟုတ်ပါဘူးခင်ဗျမဆဲဘူးလားဆဲတာတွေရောယောဂာရံပြစ်တာတွေရောဘာတော့ဟုတ်ပါဘူးခင်ဗျယောဂာကေအဲ့ဒါကိုပတ်ကိုကုမရောက်တယ်သူတို့ကသွားကုခိုင်းလို့ဟိုကတိန်လုံးကြီးရယောဂာဆရာနဲ့ဆိုတိန်လုံးကြီးရယ်လေတခါလဲခါကော့ခါပြင်းပြန်မဟုတ်လားဟုတ်ပါဘူးကိုယ်ကတမာဒိဋ္ဌိလေးနဲ့ကုလိုက်တော့မပြတ်ဘူးလားပြတ်ပါပါဗျာအဲဟိုအချိန်လုံးနဲ့တွေ့လိမ့်မယ်ဒီခါနဲ့ယောဂဆရာကြီးသွားကုခိုင်းနေတော့ဟိုကတမာဒိဋ္ဌိလေးနဲ့ကုလိုက်ပြီးပြောက်နေတာမဟုတ်လားဟုတ်ပါဗျာဟိုသွားကုသွားကုနေအပြင်ဘက်ကအာယုန်ကဘာအာယုန်နေတော့တမာဒိဋ္ဌိရှိရင်ဘာအာယုန်နေတော့ကျင်းစားရုံပါအာယုံ၅ပါဟုတ်ကဲ့လားမှန်ပါပါတမာဒိဋ္ဌိရှိလို့ရှိရင်လူတွေယောက်ျားတွေမိန်းမတွေမဟုတ်ဘူးနော်မှန်ပါပါကျင်းစားရုံသာရှိတယ်အဲ့လိုမှတ်ထားတမာဒိဋ္ဌိသာရှိလေပါတမာဒိဋ္ဌိသာရှိလေပါအပြင်ဘက်မှာအာယုံ၅ပါးသာရှိသည်အပြင်ဘက်မှာအာယုံ၅ပါးသာရှိသည်အဲ့ဒါလေးပြောနေတဲ့နိဗ္ဗာန်ရောက်လို့ပေါ့မဟုတ်ဘူးလားမှန်ပါပါတမာဒိဋ္ဌိကရှိတာကိုတမာဒိဋ္ဌိနဲ့သမာဓိတိသာရှိလေပါသမာဓိတိသာရှိလေပါအပြင်ဘက်မှာဝိပါကဝုဟာရှိသည်တိအပြင်ဘက်မှာဝိပါကဝုဟာရှိသည်တိအဲဝိပါကဝုကလည်းအပြင်ဘက်မှာမဟုတ်ဘူးလားမှန်ပါဗျာမျက်ခွတည်းမျက်ခွတည်းမျက်စိတွေနားတွေကဘာဝတ်တွေတော့ဝိပါကဝုပါဗျာအဲ့ဒီဝိပါကဝုတွေကိုလူတွေယောက်ျားတွေလည်းမလုပ်ဘူးလားလုပ်ပါဗျာလူကလုပ်တော့အဲမနောမနောမှာမေတ္တာတိမရှိဘူးလားရှိပါပါဗျာမနောကံနဲ့မှာမနောကံမိစ္ဆာတိတ်တိမရှိဘူးလားရှိပါပါဗျာအပိစ္ဆာပြဘာဒမိစ္ဆာတိတ်တိဆိုမနောကံမရှိရင်အဲ့လိုဟာမရှိမှာမနောကံမရှိမှာနိဗ္ဗာန်ကရောက်မှာမနောကံရှိတော့ရှင်ကံလောကတွေမရှိဘူးလားရှိပါပါဗျာအဲ့လိုရှိတာပေါ့အဲ့ဘောကိုကြံမှာဘောကိုကြံလိုက်ကြံလိုက်လို့ညာရှိလိုက်လို့ရှင်ဒါလည်းတခါတည်းကိုရတယ်အဲ့တော့သူတမာဒိတ်တိမရှိဘူးလားရှိသလားရှိပါပါဘုရားတမာဒိတ်တိရှိတော့မင်းတို့ရောက်ရရှိလားရှိပါပါဘုရားဒုက္ခတွေရောရှိသလားရှိပါပါဘုရားတဲ့ဒီတော့တမာဒိတ်တိကဒုက္ခညာနဲ့ဒုက္ခတွေမပွားရဒုက္ခတွေပြတ်သွားရမဟုတ်ဘူးလားဟုတ်ပါပါအဲ့ဒါတမာဒိတ်တိရဲ့အကျိုးအယုံ၅ပါးအပြင်မှာအယုံ၅ပါးရှိတယ်ဆိုတော့ဘာသွားကြည့်ခြင်းနေတော့ကြည့်ကြတော့ပါဗျာအဲ့ဒါအဲ့လိုသွားဖြစ်သွားတာအဲတမာဒိဋ္ဌိရှိတော့အဝိဇ္ဇာသာရှိလေပါအဝိဇ္ဇာသာရှိလေပါကိလေသာဟာဖြစ်သည်ကိလေသာဟာဖြစ်သည်ဒီဟာပညာတွေလည်းဖြစ်တာပေါ့ကိလေသာဖြစ်တဲ့နောက်ကိလေသာဘာဝတုံကိလေသာဘောပါဗျာအဲ့ဒါအဝိဇ္ဇာရှိတယ်အဝိဇ္ဇာကဘာတွေတည်ကုန်မတည်ရမယ်ပါဗျာမတည်ရမယ်ဟာသာတည်လေပါမတည်ရမယ်ဟာသာတည်လေပါအဝိဇ္ဇာဟာဖြစ်သည်ဒီအဝိဇ္ဇာဖြစ်သည်ဘောလုံးကကုသိုလ်အာယုန်တွေပဲဆိုပဲနဲ့လည်းမြဲတာမဟုတ်ဘူးတော့ကြာကြာအကုသိုလ်အာယုန်နဲ့တွေ့တော့အကုသိုလ်အာယုန်ဖြစ်သွားတာဟုတ်ကဲ့မို့လားဟုတ်ပါဗျာအဲ့လိုကုသိုလ်နိဗ္ဗာန်အာယုန်မဲအာဇာတမဒိဋ္ဌိဓမ္မသင်္ကပ္ပအပြင်ဘက်မှာတန်ရောစဉ်ရှိသေးလားဓမ္မဒိဋ္ဌိဒါရှိလေပါဓမ္မဒိဋ္ဌိဒါရှိလေပါအပြင်ဘက်မှာအာယုံ၅ပါးသာရှိသည်အပြင်ဘက်မှာအာယုံ၅ပါးသာရှိသည်ဝိပါကဝတ်လေးရှိသည်ဝိပါကဝတ်လေးရှိသည်ဓမ္မဒိဋ္ဌိရှိတော့အာယုံ၅ပါးပဲရှိတယ်တဲ့ယူပါယုံလေးတွေအသင်ကလေးရှင်ပေါ့
အစင်းရတယ်ဒီလိုလက်ကြီးတွေကိုင်းပြီးတော့အမားကြီးတွေအပြော်ကြီးတွေမကြည့်ဘူးအရိတ်ကလေးလိုပဲဒါကြတဲ့ပထမ်းနေရွတ်တယ်ဟိုပုံမာလေးအိမ်ထဲမှာလူကြီးဝင်းသွားတယ်ဘာလို့လဲမြင်ရတယ်အဲအဲ့လိုဟိုအရိတ်ကမိဘကတိမ်နေအခေါ်တယ်မိဘကအရိတ်မဖြစ်ဘူးလားဖြစ်ပါဘူးအဲ့ဒါလိုအရိတ်ဖြစ်သွားတယ်ဒီဟာပထူကြီးတော့ဒီဟာဒီလူထဲမှာတခဲခဲတာမဟုတ်လားအဲ့ဒီအစ်စ်ကျဲတာကနော်ဟိုထဲအရေးသွားမထင်ဘူးလားဖြစ်ပါရဲ့ခင်ဗျာအဲ့ဒီတော့အဘွားတဲ့ကအရေးလုံလိုက်တာဒီကမင်းနဲ့ပြလိုက်တာဟိုအရေးလုံလို့တော့ဟိုထဲမှာသွားပြီးတော့ပြားရခြင်းနဲ့မြင်းနေသွားပေါ်တာပဲဒါတကယ်မှတ်ပြီးတော့တကယ်ဝါမလို့နဲ့ဒါလျက်စ်မြည့်ရဲ့အဲ့ဒီမန္တဖြားခေါ်တဲ့ဒီစောနဲ့ဝါရောပထူနဲ့အဘောကအနိဋ္ဌိမန္တဒီလိုမျိုးသူသူနဲ့အဘောကမြေကြီးနဲ့ကြီးဒါမင်းနဲ့သူ့ဉာဏ်နဲ့သူကြီးရှိသွားတယ်တပ်ဖို့ကြလဲရှိတယ်စစ်မှန်ခေါ်လဲရှိတယ်အဲဒီကြီးဆိုင်ဝင်းထဲမှာတမာဒိဋ္ဌိမပြိုက်ရှိတမာဒိဋ္ဌိမပြိုက်ရှိတမာဒိဋ္ဌိမပြိုက်ရှိငြိမ့်ဤကိလေသာငြိမ့်ဤကိလေသာကိလေသာငြိမ့်ကံနေငြိမ့်ကိလေသာငြိမ့်ကံနေငြိမ့်အငိမ့်နေဘူးတာအငိမ့်နေဘူးတာအငိမ့်နေတာကိလေသာအငိမ့်နေကံရင်းတော့အငိမ့်နေဘူးတာငိမ့်တာကိုတန်တိလက္ခဏာနိဗ္ဗာန်နာမယ်အစ္စုတိရတာတန်မယ်ဟုတ်လားဟုတ်ပါဘူးအနိမိတ္တပစ္စုပ္ပသနာဆိုတာစားနေပုံနဲ့လည်းအဲ့လိုလဲဟောပြပါလေဟောနာပြရကြအောင်လို့လုပ်ရတယ်မာမပြရတဲ့ညာမပြရတဲ့လည်းမလုပ်ရဘူးအမဆရာကောင်းတကွယ်ပန်းကောင်းပန်းတာကဘုံရဲ့ပန်းနေတယ်ပြီးတော့ဘုပ္ပနာပါမဆရာကောင်းတွေတရားကြတော့မိတ်မှုပုံတော့ဘောင်းမမပန်းတမာဒိဋ္ဌိသာရှိလေပါတမာဒိဋ္ဌိသာရှိလေပါအပြင်ဘက်မှာသေရောအာရုံသောပါဒာနေတိသာရောသောနေတိအဲ့ဒါတကုတ်ဆဲဆိုရင်မတော်တော်ဟန်သွားပြီမဟုတ်ဘူးလားမှန်ပါဗျာအဲ့ဒါတကုတ်ဆဲဆိုရင်ဟိုအရေကတော့ဓမ္မတည်းတည်းမရှိရင်အဝိဇ္ဇာရှိမှာအဝိဇ္ဇာရှိကိလေသာရှိမှာပဲမဟုတ်လားမှန်ပါဗျာကိလေသာရှိရင်ကံရှိမှာပဲကံရှိလို့ရှိရင်လည်းရှိရင်ကိလေသာရှိရင်ကံရှိတယ်နော်မှန်ပါဗျာကံကဘယ်ရောက်လာတော့ဆိုကိုယ်ကြီးရောက်လာကံကဘယ်ရောက်လာတော့ကိုယ်ကြီးရောက်လာအကိလေသာကလည်းဘယ်ရောက်လာကိုယ်ကြီးပဲရောက်လာဟုတ်ကဲ့လားပြီးတော့ဟုမျက်စိတွေနားတွေကလည်းဘယ်ရောက်လာတော့တော့ကြကိုယ်ဒီတုံးလုံးဝိပါကဝတ်သုံးပါးရှိတယ်ကိုယ့်ကိုယ်ကမှဝတ်ပါတမားရှိရောသုံးပါးရှိပါရဲ့အဲဟုတ်အဲ့ဒီဝတ်ကလှဲ့နေပြီးဖြစ်နေတာတဲ့ဟုတ်ကဲ့လားမှန်ပါဗျာအဲ့ဒီလှဲ့လဲဖြစ်နေတာကတမာဒိဋ္ဌိတာမဝင်လို့ရှိရောရှင်တော့လှဲ့လို့မဆုံးတမောကျော်ဟုတ်ကဲ့လားမှန်ပါဗျာလှဲ့လို့မဆုံးတမောကျော်လှဲ့လို့ရှင်နေတာအခုလှဲ့သေးလားလှဲ့တော့သမာဓိတိသာရှိတယ်ပါ။သမာဓိတိသာရှိပါ။အပြင်ဘက်မှာအာယု၅ပါးသာရှိသည်။အပြင်ဘက်မှာအာယု၅ပါးသာရှိသည်။အဲဒီကအာယုကံနဲ့ရိုးရိုးရှိရှိနေတာကတော့အာယုက၅ပါးသောဇံ။အာယုက၅ပါးအာယု၅ပါးပဲ။ကိလေသာမဖက်လို့ရှိရင်လျော်တဲ့အာယုကိလေသာမရှိလို့ရှိရင်လျော်တဲ့အာယုကိလေသာရှိလို့ရှိရင်ကိလေသာအာယုအစွန်းအာယုဖြစ်သွားတယ်အစွန်းနှစ်ပါးအစွန်းတစ်ပါးပေါ့ဟုတ်လားအယုတ်ကိလေသာအာယုအဲ့ဒီကိလေသာအာယုကဒီဘက်ဓွာတာသုံးခုမှာကာယကံဝစီကံမနောရောက်သွားတယ်ကာယဒွါရဝစီဒွါရမနောဒွါရမှာရောက်သွားလို့ရှိရင်ဒီကကိလေသာရဲ့အာရုံဆိုတဲ့ကံဖြစ်သွား။ဘာဖြစ်သွားလို့ကံဖြစ်သွား။ကာယဒွါရမှာကာယဒွါရဝစီဒွါရမနောဒွါရသွေစံ။ကာယဒွါရဝစီဒွါရမနောဒွါရဘယ်မှာတော့သုံးပါးအဲ့ဒွါရသုံးပါးကဒီကဟောအာရုံကဒွါရနဲ့ရောက်လာတယ်မဟုတ်လား။မှန်ပါဗျာ။ကိလေသာအာရုံဆိုကိလေသာဒွါရနဲ့ရောက်လာတာပေါ့။ပြီးတော့အဲ့ဒီကကံဖြစ်သွား။ဘာဖြစ်သွားလဲ။ကံဖြစ်သွားပါဗျာ။ကံပဲမှာဖြစ်တော့ဆိုတကမာကြီးရဲ့ကာယဒွါရဝစီဒွါရမနောဒွါရအဲ့ဒီဒွါရသုံးပါးမှာကံဖြစ်သွားတယ်။ဒီကအာယုံက၅ပါးသောဇံအာယုံက၅ပါး
အာယုံက၅ပါးဆိုတာအာယုံကိုခံတာနော်သံပရိဆိုင်ပေါ့ပါဠိလိုပြောမှာဆိုအာယုံကိုခံတယ်အာယုံခံရအောင်ကကြာတော့ပါအာယုံလေးကရှင်းတယ်မဟုတ်လားအာယုံနာရှင်းတာဟိုຢာကတွေဒေါတာတွေမဖြစ်ဘူးဆိုကိလေသာအာယုံမဖြစ်ဘူးဟုတ်လားကိလေသာအာယုံကိလေသာဖြစ်လိုက်ကိလေသာမထင်ရှိလို့ဒီမထင်လို့ဒီကိလေသာမပါဘူးဘယ်လိုအဲ့ဒီအာယုံကဒါကလျော်တဲ့အာယုံကဒီကမှဒွါရသုံးခုရှိတယ်မဟုတ်လားကာယဒွါရသောစံကာယဒွါရဝိဒွါရသောဒွါရအဲ့ဒီဒွါရကမှကဒွါရကံမဖြစ်ဘူးကိရိယာသွားဖြစ်တယ်တဲ့ဘာမဖြစ်ဘူးတော့ကံမဖြစ်ဘူးကိရိယာသွားဖြစ်ပါအဲ့အဲ့ဒါဖရာရဟန္တာတို့ကအဲ့လိုပဲအာယုံနဲ့ယူပါယုံနဲ့အဲ့လိုမျိုးလို့ရှိရင်ကံမဖြစ်ဘူးကိရိယာသာဖြစ်တယ်ဆိုတာအဲ့လိုပါမျိုးကိလေသာမဖြစ်တော့ကံမဖြစ်ဘူးလေကိလေသာရာမဖြစ်ပါကိလေသာရာမဖြစ်ပါတဏ္ဟာမဖြစ်သည်တဏ္ဟာမဖြစ်သည်ကိလေသာဖြစ်မှာကံကံကိလေသာနဲ့နင်တို့ထလာတော့ကမွန်းနေမှာမထားဘူးလားဟုတ်ဘိုက်ခဲမှာကိလေကိလေကိလေနေတာလေကိလေသာတွေအဲဣဇ္ဇတမှာထလာတယ်အဲ့ဒါဣဇ္ဇတခေါ်တာမနောဒွါရဘာဒွါရတော့မနောဒွါရမနောဒွါရပဲဟာတော့အပြည့်ကနှလုံးထဲမှာနေတဲ့အဲ့ဒီကနှလုံးထဲမှာအဲ့ဒါကဖြစ်တယ်ဖြစ်တယ်ဟာကအဲ့ဒီမှာရှိတယ်ရောပါတွေဒေါတာတွေအဲ့ဒီနှလုံးထဲမှာရှိတယ်မောဟတွေရောမာနတွေရောနှလုံးထဲမှာအဲ့ဒါရှိတယ်အဲ့ဒီအာယုံနဲ့ဓွာရကြောင့်အဲ့ဒီဟာမှာဖြစ်လာတယ်ကိလေသာဖြစ်လာပြီးတော့ကံဖြစ်သွားဓွာရမှာကံမှာဖြစ်တယ်အဲဒါကြောင့်ကံမဖြစ်အောင်လို့ကံငြိမ်းသွားမှဒါနိဗ္ဗာန်ရောက်မှာပေါ့မဟုတ်ဘူးလားမှန်ပါဗျာအဲဒါကြောင့်တမာတိတိရှိလို့ရှင်အပြည့်ပြည့်မှာကအာယုံဟန်အာယုံ၅ပါးနဲ့အာယုံကိုအင်္ဂါ၅ပါးနဲ့ဒါပဲကြည့်ရတဲ့လူတွေယောက်ျားတွေမိန်းမတွေဆိုတဲ့ကိလေသာအာယုံဖြစ်ရမကြည့်ရောအဲ့ဒါဓမ္မဒိဋ္ဌိကိလေသာကိလေသာမကြည့်ရဘူးဆိုတော့ကရိယာပဲဖြစ်သွားတယ်ဆိုတော့ဒီလိုဓမ္မကြီးတို့ဓမ္မဒိဋ္ဌိရှိတာနဲ့ဒီမှာကရိယာဖြစ်ရင်ဘာခေါ်လို့ဆိုအရိယာခေါ်ဘာခေါ်အရိယာခေါ်ကံဖြစ်မှာပုထုရှင်ကံဖြစ်ပါတော့ဘုရားဘာဖြစ်လို့ကံဖြစ်လို့ဆိုကိလေသာကြောင့်ဟုတ်တယ်ကံဖြစ်ပါဘုရားကိလေသာမဖြစ်အောင်ကပြင်မဲ့တမာတိတိသာရှိရင်အပြည့်အဝမှာအာယုံ၅ပါးသာရှိတယ်လို့ဆိုလိုက်တော့ကိလေသာကဖြစ်ပြန်လို့သေးတာဟုတ်ပါပါဘုရားကိလေသာဆိုကိုယ်စိတ်ထဲကလုတ်ချင်အောင်ပါလေကိလေသာကဖြစ်တော့တယ်ဟုတ်တယ်မြို့ဆိုကိုယ်စိတ်ထဲကလိုချင်တယ်လုတ်ချင်တယ်ဆိုဖြစ်တယ်အဲ့ကြောင့်ကိလေသာဆိုစိတ်ဒဇာယောဂါဘာယောဂါလဲအဲစိတ်ဒဇာယောဂါတွေးရပါလိမ့်မယ်ဖြစ်တဲ့ကောင်းမလေးတွေပါလေးတွေလည်းဖြစ်တတ်တယ်73 24နှစ်ထော်လို့ချင်းဖြစ်ပြီအဲ့ဒါကိုအိန္ဒိယကငငယ်ကအဝါပေးစားရတယ်သူတို့မတိလာကြီးတွေအဲ့လိုသူတို့ပါလေးတွေအဲ့လိုပေးနေပေးစားတာနောက်ကြာက26နှစ်ကသူက73 24နှစ်အာကလေးတွေငွေလိုက်တာပုံမှန်6ယောက်9ယောက်ဘယ်လိုခြုံလို့နေတာတော့မရဘူးလားရောက်သလားဟုတ်ပါဘူးဗျာ။ဘာမှမသိညာမှမသိအဲ့ဒါလေးအဝိဇ္ဇာသာရှိလေပါအဝိဇ္ဇာသာရှိလေပါအဲ့အဝိဇ္ဇာရှိလို့ကိရိတာကျယောက်ျားမိန်းမတွေလို့မရှိဘူးလားရှိပါသေးတယ်မသိရမယ့်ဟာကြီးကြောက်စီတော့ကိရိတာမရှိဘူးလားရှိပါသေးတယ်ဘာရန်မေရအဝံကြီးရနေပါဘူးပြောလို့မရဘူးတခါအတင်းပိစာအတင်းကြီးလောကကြီးရနေဆက်ဆောင်နေတော့အဲ့လိုမေတ္တာပေါ့ဒုက္ခပေါ့ဘာမှမသိညာမှမသိအဲ့ဒါမရှိလို့တော့ကိလေသာဘာလို့ရှိတော့ဘာလို့အဝိဇ္ဇာရှိတော့တမာဒိဋ္ဌိရှိလို့ပါလားအဲအဲ့ပေါ်လာတာပေါ့ဟာသမာဓိဋ္ဌိသာမရှိပါသမာဓိဋ္ဌိသာမရှိပါကိလေသာဟာရှိသတိကိလေသာဟာရှိသတိဥပကဝေလို့ဝေသုံးပါးမှန်းလည်းမသိပါဘူးဝေသုံးပါးဝေသုံးပါးရှိမှန်းလည်းမသိပါဘူးကိုယ်ကိုယ်ကြီးအဲ့သမာဓိဋ္ဌိမရှိဘူးဆိုရင်အဲ့ဒါလို့ဖြစ်တယ်သမထမဒိဋ္ဌိဆိုတာမကတစ္စာအဲ့လိုသို့ထုတ်သွားဓမ္မဟံမှာသမထဒိဋ္ဌိမရှိလို့ချင်းအဝိဇ္ဇာရှိနေတာ
အဝိဇ္ဇာသာရှိလေပါအဝိဇ္ဇာသာရှိလေပါကိလေသာဟာရှိသတည်းကိလေသာဟာရှိသတည်းကိလေသာရှိလာပြီဆိုရင်အဝိဇ္ဇာရှိတယ်အဝိဇ္ဇာရှိတယ်အဝိဇ္ဇာကမ္မထံလို့ရတယ်ကမ္မထာနာဝိညာဉ်လို့တော့ဓမောနာမနာတိအာဒါအဝိဇ္ဇာမဟုတ်ဘူးလားမှန်ပါဗျာဓမ္မဒိဋ္ဌိနဲ့ပြောင်းလိုက်ဓမ္မအဝိဇ္ဇာကမပြောင်းတော့ဘူးဆိုတော့ယောက်ျားနောက်ပါသွားရောအဲ့ဒါအဝိဇ္ဇာကဝိဇ္ဇာမဖြစ်လို့ဘာကဘာမဖြစ်လို့တော့ဝိဇ္ဇာဝိဇ္ဇာဖြစ်ပါဗျာဝိဇ္ဇာမဖြစ်တော့ဘာဖြစ်သွားတော့အဲ့ဒါကြောင့်အဲ့လိုဖြစ်သွားတယ်တဲ့အာမန်မရိညာမမတိညာအဝိဇ္ဇာသာရှိလေပါအဝိဇ္ဇာသာရှိလေပါပြီးတော့ဘောဝိဇ္ဇာဖြစ်နေမင်းတို့ရရကြတယ်လည်းမရှိဘူးလားရှိပါဗျာအဲ့ဒါအဝိဇ္ဇာရှိလို့လို့သမာဓိဋ္ဌိသာရှိလေပါသမာဓိဋ္ဌိသာရှိလေပါအပြင်ဘက်မှာဒီဘက်မှာသာမန်ဘာသာရှိနေပြီဝိပါကဝတ်ရှိနေပြီအဲဝိပါကဝတ်ဆိုတော့ဝိပါကဝတ်ကိုလိုချင်နေလားလိုချင်တော့ပါဘူးဗျာဝိပါကဝတ်မှန်တည်တာနဲ့ကိုမလိုချင်ဘူးဒီရတဲ့ဝိပါကဝတ်ဟောနေမှတတ်တာလက်ကထက်ချင်ရသေးတယ်ဒါကဝိပါကဝတ်ကြီးဟောဟောတယ်ဆရာလားလားတိုင်냐အကြီးသာမန်ကောင်းမှမပြောတော့နေမှတ်တာကြည့်ရတာဘုကလည်းလည်းလုံးချင်သေးတယ်ဘုကကိုပြောဘုခေါ်တော့ဒီခေါ်တော့တော့ရအောင်မှပြည်လာတော့ဘုကောင်းနေတဲ့အာလီလာလက်ထက်တဲ့အမေရိကန်ကထားပစ်ခဲ့ရတယ်ဘုခေါ်တော့တော့မရဘူးဒီရင်လက်ထက်တလန်းနာလုံးကနေတော့ဟမ်ဘုံကလည်းဒီနာဒီတော့ဒီတိုင်းဒီတိုင်းနဲ့ဘုကမပေါ်မစင်းအနိစ္စဒုက္ခမဟုတ်ဘူးလားမှန်ပါဗျာအဲ့ဒါအဝိဇ္ဇာအဝိဇ္ဇာမှသမာဓိဋ္ဌိမှမသိဘူးသမာဓိဋ္ဌိသာမရှိပါသမာဓိဋ္ဌိသာမရှိပါကိလေသာဟာရှိသတည်းကိလေသာဟာရှိသတည်းအဲကိလေသာလည်းရှိတယ်ကိလေသာရှိရင်တဏှာလည်းရှိတယ်ဥပါဒဏ်လည်းရှိတယ်ဘာလဲကြည့်ရဲ့သမာဓိဋ္ဌိဥပါဒဏ်လည်းရှိတော့ကံမဘောကံမဖြစ်ဘူးလားဖြစ်ပါဗျာကံကဘယ်မှာလာဖြစ်တော့ဒွါရဒွါရသုံးခုရှိတယ်။ကာယဒွါရဒေါသကာယဒွါရဝစီဒွါရနောဒွါရအဲဘောဒွါရတိုင်းဆိုအဲ့ဒီဒွါရကိုယူတာ။တရားကံတိုင်းဆိုတာကကာယကံဝစီကံမနောကမာမတိတ်ထူတာမဟုတ်ဘူး။ဟုတ်တယ်မို့လား။ဟုတ်ပါဗျာ။အဲ့လိုအနိစ္စဒုက္ခရ။ဒီနေ့တော့ကိလေသာဖြစ်ဖို့ကံမဖြစ်ဖို့ပဲမဟုတ်လားကိလေသာဖြစ်ရင်မဖြစ်တော့ကံမဖြစ်တာခွေတော်မမရိုက်ဘူးလားဟုတ်ပါဘူးဒါတော့ဒီကွာရိုက်တယ်အဲ့ဒါကိလေသာရှိတယ်ကိလေသာဘာလို့ရှိတော့အဝိဇ္ဇာရှိလို့ပါတယ်ကိလေသာရှိတာဘာလို့ရှိတော့သမာဓိဋ္ဌိရှိရင်မရှိပါဘူးလို့ဆိုမှာပဲသမာဓိဋ္ဌိနဲ့အဝိဇ္ဇာသမာဓိဋ္ဌိနဲ့အဝိဇ္ဇာအာဟုဆိုရယ်ကိလေသာဖြစ်ရင်အဝိဇ္ဇာလားဖြစ်တာသမာဓိဋ္ဌိကမဖြစ်ဘူးသမာဓိဋ္ဌိပဲပါမလားအဝိဇ္ဇာပဲပါမလားသမာဓိဋ္ဌိပဲပါပါဘူးအင်းပြောတော့ဟုတ်ပါတယ်တော့ရစိတ်ကတော့ကိလေသာပဲပါမှာပါမပါဘူးလားပါသလားပါပါပြီဆရာပါတာဟောအာယုန်နဲ့လည်းရှိတာကိုဒီကတမာရိတိသာရှိသေးပါတမာရိတိသာရှိသေးပါအပြင်ဘက်မှာအာယုန်၅ပါးပါပါပါအဲ့ဒါလည်းအာယုန်၅ပါးသာရှိတယ်ဆိုတော့တိဗ္ဗံယောက်ျားမင်းမမှမရှိဘဲနဲ့ဘယ်လိုကိလေသာဖြစ်မလို့အဲ့တမာရိတိသာရှိသေးပါပဲအဝိဇ္ဇာသာရှိသေးပါအဝိဇ္ဇာသာရှိသေးပါကြည့်တော့နာမေတ္တံံလေလိဖြစ်သတိနာမေတ္တံံလေလိဖြစ်သတိကဲအဲ့ဒါနဲ့ခုနဲ့ပဲတော့အားနေပြီအဝိဇ္ဇာဖြစ်လို့အဝိဇ္ဇာဖြစ်ရင်ပြိဿသမုပ္ပါမဖြစ်ဘူးလားဖြစ်ပါတယ်ခင်ဗျာအဝိဇ္ဇာမဖြစ်တော့ပြိဿသမုပ္ပါဖြစ်သေးလားဖြစ်တော့ပါခင်ဗျာအဲ့လိုသမာဓိသမာဓိကပ္ပမဟုတ်လားအဲ့ဒါဝိနည်းရှိရင်ရှိတယ်မရှိရင်မရှိဘူးလို့အဲ့လိုသိပေးရမယ်ပြောတာမဟုတ်လားမှန်ပါဗျာအဲ့ဒါနဲ့ရင်တရားတစ်ပွဲဟုတ်ကလားမှန်ပါဗျာကဲတော့ကြောင်းဆိုသာသာသာ